ငါတို့အင်ဒိုနီးရှားမှာမီးတောင်ပေါက်ကွဲခဲ့တဲ့အကြောင်းမှာအင်ဒိုနီးရှားနိုင်ငံရဲ့ဒီမီးတောင်ပေါက်ကွဲလို့ကြေးရော်တွေမှာအပြာတွေဖုံးခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမြောက်ဆူမာတရာကျွန်းပေါ်ကအစင်တပံမီးတောင်ပေါက်ကွဲမှုဖြစ်ပွားခဲ့လို့ကြေးရော်အများစုမှာမီးတောင်ပြာတွေဖုံးအောင်နေခဲ့ပါတယ်။တနင်္ဂနွေနေ့ကလေးကစတင်ပေါက်ခဲ့တဲ့ဒီမီးတောင်မှာဆိုရင်တောင်ရဲ့ပတ်ဝန်းကျင်ကရှားမြေတွေမှာဓာတ်ငွေတွေနဲ့ပြာတွေပြာပူတွေဖုံးသွားပြီးနောက်မှာတော့သေဆုံးခဲ့တဲ့လူကလည်း9ဦးထက်မနည်းရှိလာခဲ့တယ်လို့အင်ဒိုနီးရှားအာဏာပိုင်တွေကနေထုတ်ဖော်ပြောကြားခဲ့ပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်လည်းဒါသေဆုံးတဲ့သူတွေအားဆိုရင်ဒါလယ်သမားတွေဖြစ်ပြီးတော့လုံခြုံရေးအခြေအနေတွေကြောင့်ပဲအနီးရောင်နယ်မြေအဖြစ်ကိုဒါအစိုးရကသတ်မှတ်ထားတဲ့မီးရောင်သားကဒါကန့်သတ်နယ်မြေကိုဝင်ရောက်ခဲ့တဲ့အတွက်ကြောင့်ပဲအခုလိုမျိုးတေဆုံးခဲ့ရတာဖြစ်တယ်ဆိုပြီးတော့သိရပါဗျ။တေဆုံးတဲ့သူတွေဟာမီးရောင်ကဒါပြာပူတွေမှုတ်ထုတ်ချိန်မှာပဲထွက်လာတဲ့ဒီပြာပူတွေကဆင်ပြီးတော့မီးရောင်ဒဏ်ရာတွေပြင်းထန်စွာရရှိခဲ့တာလည်းဖြစ်ပါတယ်။စနဘန်မီးရောင်ဟာဆိုရင်ဒါမပေါက်ဒီပေါ့နော်မီးရောင်မပေါက်ကွဲပဲနဲ့မြုံနေတာကနှစ်ပေါင်းနေနဲ့ကဒါနှစ်ပေါင်း400နီးပါးရှိခဲ့ပြီးတော့ပြီးခဲ့တဲ့ဒါ2010ခုနှစ်မှာဆိုရင်မီးတောင်စတင်ပေါက်ကွဲခဲ့တာဖြစ်တယ်ဆိုပြီးတော့လည်းသိရတာပါတယ်ဟုတ်ကဲ့ပါဒီမီးတောင်ကတော့ဆက်ပြီးတော့ပေါက်ကွဲနိုင်တဲ့အတွက်အနီးနားမှာနေထိုင်တဲ့ဒေသခံတွေကိုဘေးလွတ်ရာတွေကိုပြောင်းရွှေ့ထားခိုင်းပေမဲ့ဒီသေဆုံးတဲ့လူတွေကတော့ရာမန်ဒန်ဥပုပ်ကာလအတွက်ကိုပဲလိုအပ်တဲ့အခြေခံပစ္စည်းတွေကိုရှာဖွေဖို့အတွက်ဒီတားမြစ်ထားတဲ့နေမြေတွေကိုဝင်ခဲ့ကြတာလည်းဖြစ်ပါတယ်ဒီ2014ခုနှစ်ကတည်းကဒီစင်နဘန်မီးတောင်ပေါက်ကွဲခဲ့တဲ့အတွက်လူ12ဦးကလည်း12ဦးထက်မနည်းသေဆုံးခဲ့ပြီးဖြစ်တယ်လို့ဒေသခံတွေကိုလည်းဘေးလွတ်ရာကိုရွှေ့ပြောင်းခိုင်းခိုင်းပါတယ်ရွှေ့ပြောင်းခိုင်းခဲ့ပါတယ်ဒါပေမဲ့ဒေသခံတချို့ကတော့ပြန်လာပြီးတော့ဒီနေရာမှာပဲလေယာဉ်စိုက်ပျိုးမှုတွေကိုလုပ်ကိုင်နေခဲ့ကြတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့ဒီအင်ဒိုနီးရှားနိုင်ငံမှာဆိုရင်ဒါမီးတောင်ပေါက်ကွဲမှုဖြစ်ပွားခဲ့တယ်ဒီမှာဆိုရင်ဒါဒီကထုတ်ပြန်ချက်တွေအရဆိုလို့ရှိရင်လက်ရှိမှာဒါနဲ့ပတ်သက်ပြီးတော့တေဆုံးသူကဒါ9ဦးထက်မနည်းရှိနေပါတော့เนาะအဓိကတော့ဒီမှာဆိုရင်ဒါလယ်သမားတွေဖြစ်ပြီးတော့သူတို့ကတော့ဒီပြာပူတွေဆင်ပြီးတော့ဒါမီးလောင်လွယ်ပြီးတော့တေဆုံးခဲ့တဲ့အခြေအနေတွေပေါ့เนาะဟုတ်တယ်ဒီမှာခုနလင်းလင်းပြောခဲ့တဲ့တည်းမှာဆိုဒီမီးတောင်ကမြုံနေတာနှစ်400လောက်ကိုမြုံနေတာပေါ့เนาะပြီးတော့2010မှာစတင်ပြီးတော့ပြန်လဲပေါက်ကွဲခဲ့